မင်္ဂလာပါဆရာမဟုတ်ကဲ့မင်္ဂလာပါအာဟုတ်ကဲ့ဆရာမဒီနေ့ကျွန်တော်မေးကျင်တဲ့မေးခွန်းလေးရတာခုလက်ရှိဒါတက်ကြီးရွယ်ဦးဒီပေါ့နော်ဟိုခက်ခဲရှိနေတဲ့ပိုင်းလေးနဲ့ပတ်သက်ဆရာမမေးမြန်းကျင်တာဖြစ်ပါတယ်ပထမဆုံးချင်းနေတယ်ကကျွန်တော်ခုတက်ကြီးရွယ်ဦးဒီဆွပစ်တဲ့ဟာလေးကနည်းနည်းပူပူများလာတယ်လို့ကျွန်တော်ထင်ရတာပေါ့နော်အဲ့တော့ဒါကကျွန်တော်မြမယဉ်ကျေးမှုဒါစိန်ခေါ်နေတယ်လို့လည်းဖြစ်နေတယ်အဲ့ဒါနဲ့ပတ်သက်ပြီးဆရာမရဲ့အမြင်နဲ့သုံးသပ်ပြပါလားတကြီးရွယ်ဦးတွေစွန့်ပြစ်မှုများနေတာတော့အမှန်ပဲပေါ့ဟုတ်ကဲ့ဥမာကျမတို့ကီလာနာဘဝရိတ်တာစိစာရိတ်ကဆိုရင်ဖခင်ကျောင်းဝင်းထဲမှာစွန့်ပြစ်ထားတဲ့တကြီးရွယ်ဦးတွေကိုတွားပြီးတော့ခေါ်ရတာမျိုးတို့ဆေးရုံပေါ်မှာထပ်ပြစ်ခဲ့တဲ့တကြီးရွယ်တွေကိုတွားခေါ်ရတာမျိုးတို့အဲ့ဒါမျိုးတွေအများကြီးရှိတယ်အဲစောစောကပြောတယ်မြမယဉ်ကျေးမှုနဲ့စန့်ကျင်နေတယ်ဆိုတော့ကအဲကျမတို့မြမယဉ်ကျေးမှုမှာနော်အဲအနန္တနန္ဒငါးပါးနော်မိဘကဖခင်နဲ့တကိုင်းနေထားတယ်မိဘကိုယုတ်တယ်ယုတ်ယုတ်တဲ့လှုပ်ကြွေးသမှုပြုရတယ်ဆိုတော့ကျမတို့လူမျိုးရဲ့ဘာသာတရားရောတလေထုံးစံရောယဉ်ကျေးမှုရောပါဝင်နေတာပေါ့ဒါပေမဲ့အဲ့ဒီပုံမှာစိန်ခေါ်ချက်ကဘယ်လိုလာတယ်လဲဆိုရင်ဆင်းရဲနှောင့်မှပေါ့ကျမတို့မြန်မာနိုင်ငံတနေနိုင်ငံလုံးဆင်းရဲနှောင့်နေကြတဲ့အခါမှာတချို့မိသားစုဝင်တွေဟာကျမတို့အရင်တုန်းကကြားဘူးတယ်လေကဘာမီးလောင်တားကောင်ချနေဆိုတာအခုတော့သူတို့ကတားကောင်ချမနေငယ်မိဘကိုအရင်ဆွတ်ပြတဲ့အနေအထားမျိုးတွေဖြစ်တာပေါ့ဆင်းရဲတယ်စာရေးတော့ရေးမဖူလုံးဘူးအဲ့ဒီဝန်စာမဖူလုံးတဲ့အပြင်မှာမှထပ်စိန်ခေါ်ချက်တခုကမကျမ်းမာရင်စေဘဝကအမတန်ကုန်တာဟုတ်ကဲ့စေမကုတာနိုင်ဘူးအဲ့လိုမိသားစုတွေကတကြီးရွယ်ဦးမိဘရှိလာတဲ့မိသားစုတွေဟာသူတို့သားသမီးတွေကိုပညာသင်မလားသူတို့မိသားစုသူတို့သားသမီးတွေရဲ့ရှေ့ရေးကိုသူတို့ဆောင်ရွက်မလားသူတို့မိဘကိုသူတို့ပြန်ပြီးတော့ပြုစုလှုပ်ကြွေးမလားရှင်လိုက်တဲ့အခါကျတော့ရွေးချယ်စရာကသားသမီးဖြစ်နေတယ်။သားသမီးဖြစ်ပြီးတော့မိဘကိုစွန့်ပစ်တဲ့အခြေအနေဖြစ်နေတယ်။အခုနာပေါ့နော်ဆရာမကနပြောလို့ပေါ့ဒီ shopping မှုတွေများနေတယ်ဆရာမတို့ကဟာရောက်လာတဲ့တက်ကြီးရဲ့ဦးဒီအချိုးစားကြည့်ပြီးတော့ဒီ shopping မှုနှုံးတွေကဘယ်လိုအကြောင်းရင်းခံတွေအဓိကဖြစ်နေတာတွေ့တယ်။ကျမတို့ကဟာရောက်နေတဲ့သူတွေကစွန့်ပစ်တာကတချို့ကသားချင်းသမီးချင်းကသားသမီးအရင်ကလာပြီးတော့စွန့်ပစ်သွားတာရှိတယ်။ဥပမာပေါ့ကားငှားပြီးခေါ်လာတယ်ခေယာရှိမှချခဲ့တယ်ကျမတို့ကမေးလိုက်တဲ့အခါကျတော့လာချသွားတာဘယ်လိုလဲဆိုတော့သားသမီးတွေဖြစ်နေတယ်အဲ့လိုဆိုတော့ကျမတို့ကအဲသားသမီးတွေကိုပြန်လိုက်ပြီးတော့မှသူတို့ကိုကောင်းစလင်းသဘောမျိုးပေါ့ကျမတို့ကလုပ်ရတယ်ဒီမိဖို့ဖောက်တယ်ဒီမိဘကဘယ်တက်နိုင်မှမလို့ဘယ်စိတ်ထဲမှာဟိုနေရတာလည်းဘယ်ပျော်ပါမလို့သားသမီးကလာပြီးစွန့်ပစ်သွားတော့တိတ်တိတ်ချင်းတဲ့အခါတော့မပျော်ဘူးပေါ့တချို့ကကျတော့တိတ်ကိုမသိတော့တာတိတ်ကိုမသိတော့တာသားသမီးကစွန့်ပစ်တာလည်းရှိကောင်းရှိမယ်ပြီးတဲ့အခါကျတော့တချို့ကျတော့တူမသားချင်းနေတူမသားချင်းနေအဲသူတို့ရဲ့ပေါ့ဟိုငငယ်လေးတဲကဆောက်ရှောက်လာတဲ့မွေးစားမိပါတယ်အဲ့ဒါမျိုးလာပြီးစွန့်ပစ်သွားကြတယ်တချို့ကကြတော့သားသမီးရှိတယ်ဟောဒီသားသမီးတွေကိုသူကပြန်ပြီးလှုပ်ကြွေးရတဲ့အချိန်နေရောက်တာလေဥမာပေါ့သူရဲ့သားသမီးကအမမူးရဆေးဝါးဆွဲရကနေပြီးတော့လုံးဝသုံးမရတဲ့အုံနောက်ပြတ်သွားတာမျိုးတို့နောက်သမီးမိန်းကလေးကလည်းပဲတွတ်တွတ်ခါအောင်ယူနေတာမျိုးတို့ပေါ့ပြောလို့ဆိုတကြီးရွယ်ဦးတွေကဒုက္ခတွေနဲ့ရင်ဆိုင်နေရတာပေါ့အဲ့ဒါကိုအကြောင်းပြန်စစ်လိုက်ရင်တော့စင်ရနမမှုလာမှာလေအခြေခံနဲ့အဲနောက်တစ်ခါကျတော့တဖြည်းဖြည်းနဲ့ဟိုရင်ကျင်းမှုကဆရာတို့ပြောတယ်လို့လေဟိုရင်ကျင်းမှုဓလေ့ထုံးစံနေနည်းနည်းပြည့်ရင်းလာတာလေပါလာတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အခုမြန်မာနိုင်ငံမှာစိတ်ကြီးရူကြီးဆော့ပေးတာလည်းများလာတယ်ရေရွမဆော့ပေးတဲ့ဒီတန်းရှိနေတဲ့လူခံသမားတွေများလာပါတော့အဲဆိုတော့ဟိုချင်းနေကြည့်လိုက်ရင်ဒါတနင်္ဂနွေလုံးမှာရှိတဲ့ဘူဘွားရိတာတွေဆိုတာဒါအာလုံဒီဘာကကျွန်တော်ပရဟိတသမားတွေစေတနာဝန်ထမ်းတွေပဲထူထောင်ထားတာမျိုးရှိပါပါတော့ဆရာမအဲ့တော့ဟိုဂလူဆိုရတောင်းဝယူမှုနေပါလွန်တဲ့ပုံမှာဆရာမအနေနဲ့ဘယ်လိုမြင်လဲတခြားနိုင်ငံတွေမှာဆိုရင်တကြီးရွယ်ဦးတွေရဲ့ဟိုအစိုးရရဲ့တောင်းဝယူမှုတွေကဒီမြန်မာနိုင်ငံထက်ကိုပို့ပြီးတော့အစဉ်တန်းမြင့်တာပေါ့မြန်မာနိုင်ငံထက်လည်းပို့ယူနိုင်တာပေါ့ကျွန်မတို့ကြားနေရတာတို့နော်ကျွန်မတို့သွားတဲ့အခါမှာတွေ့ရတာတို့ပေါ့ဒီမြန်မာနိုင်ငံမှာကတော့ဘဝရိတ်တာတွေအစိုးရတိမောက်ပြဘဝရိတ်တာတွေရှိမယ်အစိုးရရဲ့ဘဝရိတ်တာလည်းရှိမယ်ပုဂ္ဂလိကဘဝရိတ်တာလည်းရှိမယ်အခုတော့ Daycare Center တခုဖွင့်လာတယ်အဲကျွန်မတို့သိတယ်ပေါ့နောက်မမီဒေါက်တာတော်မြင့်မြင့်ခင်ကြီးမဆုံးငင်တော့ကလေမမီဖွင့်လာခဲ့တဲ့တကြီးရွယ်ဦးဆရာဝန်များရဲ့ Daycare Center ရှိတယ်နော်ဆိုတော့ဒါလည်းမမီရအစိုးရနဲ့မပတ်သက်ဘူးအတူတူဖွင့်လာတာဆိုတော့အစိုးရဘက်ကလည်းပဲဒီဘဝရိတ်တာတွေကိုထပ်ပြီးတော့တောင်းဝန်ယူမှုရှိဖို့လိုတယ်နောက်တစ်ခါဒီရိုးရိုးဘဝရိတ်တာတွေမဟုတ်ဘူးလေအဲ့တော့ဂီလာနာဘဝရိတ်တာမျိုးပေါ့ကျမတို့စစ်စာရိတ်လိုမျိုးပေါ့အဲ့ဒါမျိုးလဲအများကြီးလိုအပ်တယ်လို့ကျမတို့ထင်တယ်ဘာလို့ဆိုတော့ဒီတက်ကြီးရွယ်ဦးတွေနဲ့ပတ်သက်လို့ပေါ့ကျမရက်ရွာထဲမှာရှိတဲ့သူတွေကိုတောင်းဝန်ယူနိုင်သည့်တိုင်အောင်အစိုးရအနေနဲ့
ဒီရရွာထဲမှာရှိနေတဲ့လူတွေကိုလက်လမ်းမမီလို့တောင်းမမီလို့နိုင်သည့်တိုင်အောင်နိုင်ငံဝန်ထမ်းတွေအစိုးရဝန်ထမ်းတွေပင်စင်စားကြီးတွေပင်စင်ယူပြီးကမှသားသမီးမရှိလို့တူတူမတွေကလာပြီးစွန့်ပြစ်ထားခဲ့တာအဲ့ဒါတွေအများကြီးပဲအဲ့တော့နိုင်ငံတာဝန်ကိုစွန့်စမ်းတမန်ထမ်းဆောင်ခဲ့တဲ့ဝန်ထမ်းတွေအဖို့တော့သူတို့ပင်စင်ယူပြီးရင်သူတို့ရဲ့ဥစားတာကိုအစိုးရတာဝန်ယူဖို့ကောင်းတယ်လို့ကျွန်မထင်တယ်ဟုတ်ကဲ့အော်နောက်တစ်ခုကပေါ့ပြီးခဲ့တဲ့ဟိုတပတ်နှစ်ပတ်ကထုတ်တဲ့စီရင်ခံစားတာဝန်မှာကျွန်တော်ဘုံမာဒီကဒါဟိုဟိုလှူဒန်းရဲရဲတဲ့အထက်မှာတော့အမေရိကန်နဲ့ဒန်းတူနံပါတ်1မှာတော့ရောက်နေတာတွေ့ပဲဒါပေမဲ့လှူဒန်းရဲရဲရဲရောတဲ့လူသားပြောနေပြီပေါ့နော်ဟိုအခုလိုဟာမျိုးပေါ့နော်တက်ကြီးရဲ့ဦးကြတော့တကယ်မရတဲ့လောက်ကူဖြစ်တယ်လေအဲ့တော့ဆရာမအဲ့ဒီပိုင်းလေးဆရာမဘယ်လိုဝေဖန်ခြင်းလဲကျွန်မတို့မြန်မာလူအဖွဲ့အစည်းကဟိုအမတန်ကိုကိုချင်းစာတတ်တဲ့စိတ်ရှိပါလားပြည်သူလူထုကလိုတာလိုအပ်တဲ့နေရာမှာသူတို့လှူခြင်းတန်းခြင်းညားတယ်ဟိုတိတ်ပြီးတော့လည်းပဲပေါ့နော်တနာကျင်တာတတ်တယ်ပေါ့မေတ္တာကရုဏာထားတတ်တယ်အဲ့တော့ဒုက္ခရောက်တဲ့သူနဲ့အလှူရှင်နဲ့ဆက်ဆက်မိဖို့ပဲလိုတယ်လို့ကျွန်မထင်တယ်ဒီအလှူရှင်တွေကဘယ်နေရာမှာလှူရမယ်ဆိုတာကိုသူတို့တတိသိဖို့လိုတာနောက်တစ်ခုလှူလှူပြီးဆိုတဲ့နေရာမှာလည်းဘာကိုလှူတာလဲဘာကြောင့်လှူတာလဲဘသူအတွက်လှူတာလဲဒီဒုက္ခရောက်တဲ့လူကိုချမ်းသာစေခြင်းလို့သူတို့အကြက်တဲကလွတ်မြောက်သွားစေခြင်းလို့သူတို့ဒုက္ခဆင်းရဲကလွတ်မြောက်သွားစေခြင်းလို့လှူတာလားငါအလှူရှင်ဆိုတဲ့ဂုဏ်သိက္ခာကြောင့်အဲ့ဒီလိုလှူတာလားပေါ့နော်ဟုတ်တယ်ဟိုဘာဘွဲတွေညာဘွဲတွေရဖို့လှူတာမျိုးဆိုတော့ကျွန်မမပြောပါဘူးဒါကတော့သူ့ကနဲ့သူ့အကြောင်းသူရှိမှလေစီးပွားရေးနဲ့လည်းဆက်ဆက်တာပါညာရှိကောင်းရှိမှပေါ့ဒါကိုကျွန်မအပြစ်လည်းမတင်ဘူးဟိုပြောလည်းမပြောပါဘူးသို့တော်လည်းပဲပေါ့လှူရင်ဆိုကတဲ့ကဒုက္ခရောက်နေတဲ့လူတကယ်လှူတဲ့လူတကယ်လိုတဲ့လူမပြည့်တဲ့အိုးမှာဖြစ်ဖို့လိုတာပေါ့အဲ့ဒါတွေကိုဟိုမီဒီယာတွေမီဒီယာနဲ့ပဲဖြစ်စေမနော်တခြားသောနှီးလန်းနဲ့ပဲဖြစ်စေဒီလူမှုရေးအဖွဲ့အစည်းချင်းကိုရက်ပြုလို့ပဲဖြစ်စေပေါ့အလူရှင်နဲ့အလူခံပုဂ္ဂိုလ်ကိုဓာတ်လိုက်ကျမတို့ဆက်ဆက်မိဖို့လိုတယ်ပေါ့ဘယ်သူပဲနေမှာဘလောက်ဒုက္ခရောက်နေသလဲဘယ်အဖွဲ့အစည်းတွေကနော်ပြည်သူအကျိုးကိုဘလောက်လှုပ်ပေးနေသလဲနော်ဘလို့ဒုက္ခတွင်နဲ့နေတဲ့သူတွေဟာဘယ်လိုအဖွဲ့အစည်းတွေနဲ့လက်လန်းမိတယ်လဲပေါ့အဲ့ဒါတွေကိုအလှရှင်တွေသိဖို့လိုတယ်လို့ကျွန်မထင်ပါတယ်ဟုတ်ကဲ့ပြီးခဲ့တဲ့လပိုင်းကျင်ပတဲ့မြေသားလှော့တော်မှာပေါ့ဒါကိုစီလေတရားကမိတယ်ဒါကတက်ကြီးရွယ်ဦးကြီးအလှဖြစ်နေတယ်ဒါဆက်ဆက်ရေးနေပတ်သက်ပြီးဆိုရဘလူတောင်းယူတဲ့စီပြောဆိုရပိုင်းရလာပြေပါတယ်သူတို့ဟိုပေါ့ဒီတက်ကြီးရွယ်ဆက်ဆက်ရေးနေပတ်သက်ပြီးမြေသားစစ်ပန်ဆွဲတယ်ဘတ်ဂျက်မှလည်းထည့်တယ်ဒါပေမဲ့ဘတ်ဂျက်မှမချပေးဘူးလို့ကျွန်တော်သိရပါတယ်အဲ့တော့ဆိုတာကဒီဟိုတက်ကြီးရဲ့ဥစားချောင်းနေနဲ့ပတ်သက်ပြီးတော့လို့အဲ့ဒါလို့ပေါ့နော်ဟိုထောက်ပံ့မှုတွေအရန်လည်းနည်းလာတယ်ဆိုပေါ့နော်အဲ့ဆိုတော့ပရဟိတသမားတွေကလည်းပူပြီးတော့လေဟိုလှုပ်လာလို့လေလှုပ်တယ်နောက်ပိုင်းမှာလည်းလှုပ်ကြပါတယ်အဲ့ဆိုပရဟိတအပိုင်းကနေပြီးတော့ဘလူးမျိုးလှုပ်သေးလှုပ်ထိုက်တယ်လို့ဆရာမထင်တယ်လေအဲတက်ကြီးရဲ့ဥတွေရဲ့ဘဝဆုပြေလာဖို့ပေါ့ဆုပြေလာဖို့တက်ကြီးရဲ့ဥတွေရဲ့ဘဝဆုပြေလာဖို့ဟာပရဟိတသမားတွေလည်းလှုပ်ဆောင်ပေးဖို့လိုသလိုဟုတ်အဲ့ဒီတက်ကြီးရဲ့ဥရှိတဲ့အိမ်တော်စုတိုင်းပေါ့အမကျမတို့မိသားစုဆိုကျမလည်းတစ်ချိန်အိုသွားမှာပဲလေကျမသားသမီးတွေရှိမယ်ကျမသားသမီးကလည်းတစ်ချိန်အိုသွားမှာပဲကျမတို့မိတွေရှိမယ်ဆိုတာမိသားစုတိုင်းမိသားစုတိုင်းရဲ့စိတ်ဆန္ဒမှာလဲတကြီးရွယ်ဦးတွေကိုချစ်မြတ်နိုးဖို့လိုတယ်ချစ်မြတ်နိုးဖို့လိုတယ်ပြီးတော့လူအဖွဲ့အစည်းကြီးတစ်ခုလုံးကလည်းတကြီးရွယ်ဦးတွေနော်လူကြီးသူမတွေကိုတံပိုးထားဖို့လိုတယ်အဲ့လိုတမိုးထားဖို့လိုတယ်နောက်တစ်ခါစောအဆရာပြောတယ်ပေါ့နော်တကြီးဝူတွေအတွက်ဘယ်လိုစီမံကိန်းတင်တာပြင်မဲ့ဘတ်ဂျက်ကမချပေးဘူးဆိုတာမျိုးอ่ะပေါ့နော်ဟိုချပေးနိုင်စွမ်းရှိတာဘသူတွေလဲပေါ့အဲ့လူတွေကမအိုကြဘူးလားမနာကြဘူးလားတို့တို့အတွက်ကဒီတပွားစာဖူလုံနေပြီလားနော်ဟိုကံကြမ္မာဝောတို့ယုံကြည်သလားဝတ်ဆိုတာကိုရောယုံသလားပေါ့ဆိုတော့ဒါကိုကျွန်မတို့ပြောမယ်ဆိုဘာသာရေးနဲ့လည်းပြောမယ်ရင်ကျင်းမှုနဲ့လည်းပြောမယ်ဒလိထုံးစံနဲ့လည်းပြောမယ်လူသားချင်းစာနာထောက်ထားတဲ့စိတ်တက်တင်နဲ့လည်းကျွန်မတို့ပြောရမယ်အရေးကြီးဆုံးကတော့လူသားချင်းစာနာထောက်ထားတဲ့စိတ်ဟာလူတိုင်းလူတိုင်းမှာရှိဖို့လိုတယ်လို့ကျွန်မထင်တယ်နောက်တစ်ခါတချို့တက်ကြီးရွယ်အိုတွေဟာတတ်မိုးမထတတ်လို့နေကြတာတကယ်တော့တချို့ဟာပိဋကတ်တိုက်တယ်လို့ပဲကျွန်မတို့မသိမမီတဲ့ခေတ်အကြောင်းတွေကိုတို့ပြန်ပြောနိုင်တယ်သူတို့ရဲ့တစ်ချိန်လုံးကခံစားခဲ့တဲ့ခံစားမှုတွေเนาะပြောမယ်ဆိုလို့ရှိရင်ပေါ့เนาะသူတို့ဖြတ်တန်းခဲ့တဲ့ခရီးတွေဘဝတွေကိုအမှန်တန်ပြန်ပြောနိုင်တယ်ဆိုတော့အဲ့ဒါတွေကတကယ်ကိုဟိုကျမတို့အတွက်ကတော့ဘီတကတိုက်တယ်လို့ပဲလေအဲ့တော့အရေးကြီးဆုံးကတော့တကြီးရွယ်အိုတွေကိုချစ်မြတ်နိုးကြဖို့လိုတယ်ချစ်မြတ်နိုးရင်ဘာမှပြတ်ပယ်မှာမဟုတ်ဘူး